မင်္ဂလာပါရှင်ဆ ्याम ခင်တန်နာရေးသားထားတဲ့အရေးမဲ့ပန်းတို့လွတ်မျောရာဆိုတဲ့ဝိတုကောင်းလေးတစ်ပုဒ်ကိုအပိုင်း16အနေနဲ့တင်ဆက်ပေးခြင်းပါတယ်ရှင်အားပေးနားဆင်ပါအောင်နော်အော်ဒီစင်ညီမလေးကိုရင်အုပ်မကွာစောင့်ရှောက်နေသည့်အမေထံပါသို့နော်သိမ့်ပြန်လာခဲ့လိုက်သည်အကြောင်းအကျိုးကုံစင်အောင်အမေတိသွားတော်လေနော်သိမ့်တောင်မစွမ်းနိုင်ခဲ့သည့်ကိစ္စကိုအမေသည်လည်းမစွမ်းသာတာမီနှစ်ယောက်အတူဖက်ကငိုကြွေးလက်ချင်းဖြင့်မတရားသဖြင့်အုပ်စုဖွဲ့ကစော်ကားခံခဲ့ရခြင်းအမှုတွေသည်ပြီးဆုံးသွားခဲ့တော်သည်လဆာနှစ်ဆရသည့်အထူးဒေသတွင်6နှစ်တာကာလတာဝန်ထမ်းဆောင်ခဲ့တော်လဲလက်ထဲတွင်အပူအရှံငွေကြေးများများဆဆမရှိရန်ကုန်မြေသည်အဲ့အတွက်အစိမ့်သက်သက်ဖြစ်လို့နေသည်ထို့သို့ဖြင့်နာမည်ကြီးဟိုတယ်ကြီးတစ်ခု၏ကာရာအိုကေခန်းမသို့ရောက်ခဲ့တော်သည်ဒီအလောက်မှာပင်မင်းမင်းနှင့်ဆုံတွေ့ခဲ့ရသည်နော်သိမ့်သည်အပြိုစင်ဘဝကိုဆွန့်လွတ်ခဲ့ရတော်လဲအချင်းဆိုသည်ကိုတော့မတွေ့ဘူးကဲမင်းမင်းကိုလည်းမချစ်မိခဲ့ပါတို့တော်လေမင်းမင်းအကျင်နာများနဲ့ဂယုဆိုင်မှုများကိုတော့တာယာမိခဲ့သည်။နော်သိမ့်ဘဝတွင်ဘယ်တော့ကမှမရဘူးသည့်ဂယုတဆိုင်အချစ်ခံရခြင်းတို့ကိုကျေနပ်လာသည်။ဘဝအရေးမဲအကြောင်းတို့ကိုအမှန်အတိုင်းဖွင့်ပြောမိသည့်အခါအတနာပူခွင့်လွတ်ကမင်းမင်းကလက်ထက်ခွင့်တောင်းခဲ့သည်။အမေကိုဖွင့်ပြောကတရားရုံတစ်ခုတွင်လက်မှတ်ထိုးပြီးအလုံမှလုပ်ဖို့ကင်ဖက်များကိုအကျဉ်းယုံကြွေးမွေးလိုက်သည်။နော်သိမ့်ဘဝတွင်ဘယ်တော့ကမှအများကြီးမမျော်မှန်းခဲ့ဘူးပါ။နော်သိမ့်ကိုချစ်ခင်သည့်ယောက်ျားတစ်ယောက်ရင်ခွင်တွင်အေးချမ်းစွာဖြတ်တန်းမည်။မိသားစုဘဝလေးတည်ထောင်ကြမည်။မိသားစုနည်းသည့်နော်သိမ့်တို့အိမ်လေးသို့မင်းမင်းလိုက်ပါနေထိုင်သည်။သားမရှိဘူးသည့်အမေကလည်းမင်းမင်းကိုသားတယောက်လိုတွေ့တာသည်ဒီလောက်ဆိုရင်နော်သိမ့်ဘဝလေးပြည့်စုံပါပြီမိဘနှစ်ပါးငငယ်ကလေးကဆုံးပါခဲ့သဖြင့်အမသုံးယောက်ကြားကြည်ပြင်းခဲ့ရသည့်မင်းမင်းသည်သူတို့အိမ်တွင်သားတယောက်လိုဖြစ်နေသည်မင်းမင်းအရေးကိစ္စမှန်သမျှမင်းမင်းဘာသာဆုံးဖြတ်ပိုင်ခွင့်မရှိမင်းမင်းကိုယ်တိုင်ဒီလဲမဆုံးဖြတ်တတ်တယ်လို့ဖြစ်နေသည်မင်းမင်းအလို့ပြောင်းတဲ့ကိစ္စတွင်သူတို့ကိုမတိုင်ပင်မိသည့်အတွက်နော်သိမ့်တို့အိမ်တို့လာရောက်ရန်တွေ့သည့်အထိဖြစ်ရသည်မစီမဆိုင်အမေကိုပါရန်လုတ်သွားသည်ဖြင့်မကြုံဘူးသည့်အဖြစ်မို့အမေကတော့တုန်လှုပ်နေသည်အမစကားများကိုဘယ်တော့ကမှမတွန်းလှန်ရသည့်မင်းမင်းကိုတခုတော့အံ့ဩမိရသည်နော်သိမ့်ကိုလက်ထပ်ယူခဲ့သည့်ကိစ္စတွင်အမများကိုဘလူများရအောင်စီယုံပြောခဲ့သည်မသိမင်းမင်းကတော့ချစ်လွန်းသဖြင့်သူ့ဘဝတွင်ဒီတခုသာစွတ်တိုးလုခဲ့ဖူးပါသည်ဟုဆိုလာတော့နော်သိမ့်မှာကျေနပ်ရတော့မလိုလို့သို့တော်လေထိုကျေနပ်မှုများကကြာရှည်မခံခဲ့ပါမင်းမင်းကိုမကွယ်မဝက်ပြောပြခဲ့တော်လဲမင်းမင်းကတော့သူ့အမများကိုအပြစ်မှန်ရှင်းမပြခဲ့အထူးဒေသမှာကျောင်းဆရာမတယောက်ကမင်းမင်းအမများနဲ့ရင်းနှီးကြသည်သူတို့အိမ်တို့အလဲလာရင်းနော်သိမ့်တို့လက်မှတ်ထိုးသည့်နေ့ကရိုက်ထားသည့်ဓာတ်ပုံကိုမြင်တွေ့သွားကြသည်အပြစ်အကြီးဆုံးအညစ်အညမ်းဆုံးအလုပ်ကိုလုပ်ခဲ့မိသူသူတို့မောင်ဤဘဝနုနုထွတ်ထွတ်ကိုအညွန့်ချိုးဖြက်စီးပြည့်ရသူအဖြစ်ပြစ်တင်ပြောဆိုဆွဆွဲကြသည်ထို့နောက်တော့မင်းမင်းကိုအိမ်ပြန်ခေါ်သွားကြတော့သည်စိတ်ဆိုးကြစဉ်ခဏဖြစ်မှာပါဟုသာဖော့တွေးခဲ့မိသည်မင်းမင်းသည်နော်သိမ့်ကိုအလွန်ချစ်သူဖြစ်သည်ဖြင့်ပြန်လာမှာပါဟုလည်းယုံကြည်ထားမိသည်တစ်ပတ်နှစ်ပတ်ထိဖုံးပင်ဆက်သွဲမလာတော့နော်သိမ့်ဘက်မှအရင်ဆက်သွဲကြည့်လိုက်သည်မင်းမင်းဖုံးကိုသူ့အမများကင်ကြသည်မိမသားချင်းအနစ်နာဆုံးပ
现在的面子卡如果对面下回他的呢得人在表述了的。变了七八岁啊这个龙龙没睡的片他们是对的咯。得了那拉提片拉咯明明印度来多点张阿米嘎表变面。这你在这样的片阿就我将地点地点的片来多给的。明明我没对给呀。你别对阿漏多漏你的户表家的。红南北张记得嘞卡卡地地边年三咋的。这路嘛阿塞对路路没压着。明明等眼睛出表示个压着你别对一趟被咋多的路路。这路呢但你那里别拉进去古里呢拿定路送对给压的。这是的一压过古里呢嘛地滚压给的。别等见别等见着别先咋能给妈呗古里过苏苏呢呢这没多的。古里一蹦一度的见那的那的的很多个包里你的户看咋压的。肚子里过碰表你的也没压面。那天天都拉脸蓝马对的面可怜面过不怕弄塞这天的地也不有没面。回到欧马的面过在地地呀阿萨追的地也没见面过等的包家的。过来把老奶奶那对面龙台对这天是呀高你的。那天一路飘嘎的过来说的南沙过我查的可我的多嘞古里嘎罗。咪我说的南沙路古的东的里的。三大边边里的人盘人卡面马的怒马摇眼嘎。等一多么好古里嘎里说的阿东路沙巴刷脱家拉的的。亲密里的那天嘎罗古里古穿了路水平没拉拉家的一面手里。啊婆姐也露你路没拉拉拉过来。呼咪咪着的。偷偷咪咪的过来的萨萨卡拿来洗的。这个拿偷进路过拿进后爸爸都妈妈过啊婆姐呼都弄米多张撇的。偷拿。你没查什么我妈妈个，白罗妈，我个人老都没好铺，白罗妈，生生也阿没老铺，都对嘞。我都个得吃点素啦，比如我吃冬的白鸡啦，阿婆子老么靠山嘛呢？你若是爱呢，得吃子，得得买啦。吃清饼，空中饼个，我黑得的，那得你拿锅饼么子，土豆。阿们那说表里是度。古里古沙丁的里他米的嘛塞嘛沙到你也嘛边等爱见面呢哦嘿年空你的家嘛边空位拉的手链三边都别出多的地。都你也都得亲着手边你的明个里面过来可有没塞这边拆亲也别个。好妈好忙别拉面喏谁没不呢哎你喏谁有到比比啦皮皮猫喇叭没好给吧哥们萨地萨嘎的努力度几努几里里的古里面拿过这派路过的阿扎碎片阿真真几颗不的那天过古里来要不得的卡阿表的宝们对你多嘞等如今给米的。妈妈在这片妹妹米给的。那等到阿露露呀高老欧给看妈妈奶奶几好的几的苦意阿宝中太短的是的。到用路面不拉要奶家。但的以后奶奶穿的三里撇的。阿三阿到面嘞高的。但现在也能做木西个你要谈天结婚的。啊臭米大祖庙嘞来要第四家的。啊
အဆောက်အအုံပါမင်းအတွက်တင်တာအတွက်လူသူပေးသူအကျိုးသူများစုံကြည်ရာဘာကွန်ညာကွန်ရှောင်းလို့ရှားလို့သူများနှင့်ခွင့်ပြုမိတ်ပေးနိုင်သူလူကြီးများတလတခါဆိုင်တွင်တွေ့ဆုံနေကြဝန်တန်းများကတချင်းအတူတွဲဆိုပေးရသည်တခါတည်းရန်တချင်းဆိုရင်တွဲကခြင်းကပေးရသည်နှစ်ယောက်ထိုင်ဆိုဖာထိုင်ကုန်ကြီးများပေါ်တွင်အတူရှင်တွဲတချင်းဆိုကြရင်ပခုံးလေးဖက်မည်ခါလေးဖက်မည်ထိုများလောက်သာကိုလေးနော်သိမ့်ကိုပတ်သက်လာသည်ကအပြင်လောကကဘာတွင်ဖြစ်သည်ဖုန်းနံပါတ်တောင်းပြီးကဖေး47တွင်စကားပြောခြင်းကြောင့်ချင်းဆိုသည်ကိုလေးကသူ့ချစ်စနီးအကြောင်းအများဆုံးရင်ဖွင့်သည်အသက်အရွယ်မကြီးသေးတော့လေကျမ်းမာရေးမကောင်းဖြစ်နေသည့်အကြောင်းမမကျမ်းမာရေးအရာရောစန္ဒအရာပါမော်ဘီဘက်ကချမ်းကျဲကြီးတစ်ခုတွင်နေထိုင်ကြသည်ကိုလေးနှင့်တပုံစံနဲ့တူသည့်သုံးနှစ်အရွယ်သားငယ်လေးတယောက်ရှိသည်ဇနီးနှင့်သားကိုတဲတဲလှုပ်ချစ်တတ်သူဒါဆိုဘာလို့နှောသိမ့်အားလက်ပတ်သက်သည်လဲဟုမေးကျင်စရာကောင်းလာသည်မမေးဘဲဖြေသည့်ကိုလေးအဖြေသည်ရင်နာစရာကောင်းလာသည်သူမိမကိုသိချစ်သဖြင့်နော်သိမ့်စီလာနေချင်းဖြစ်ပါသည်တဲ့ကိုလေးဇနီးတဲ့သည်ตาလေးမွေးဖွားပြီးအမျိုးသမီးယောဂါဖြစ်နေသည်ဟုဆိုသည်အရက်အခေါ်မိရဲ့ကျိုးဆိုမလားမြန်မာစေရောအင်္ဂလိပ်စေရောအကုန်ကုထားပါတယ်သူ့စိတ်ကဖြစ်နေတာပါအရင်လိုမတန်ဆွမ်းတော့ဘူးဆိုပြီးတော့လေအနာပါတယ်ကွာလူကဖြူဖက်ဖြူရော်လေးရှိတော့တာအရင်ကလေးကပြော့ဖက်ဖက်ရဲ့အခုလိုဖြစ်တော့ပိုဆိုးပေါ့သူဖြစ်စီပေးမယ်ငါဆန္ဒတစ်ခုတည်းအတွက်မနေရက်ပါဘူးငါသူ့ကိုချစ်တာကသူနဲ့ဘယ်လိုပုံစံလေးပဲနေရနေရအနားလေးမှာနေလို့ရရင်ရပြီသူစိတ်ချမ်းသာရင်သူကြမ်းမာနေရင်ငါကျေနပ်ပြီလက်ကင်ဖုန်ထဲမှာချစ်စနီးပုံလေးထုတ်ပြရင်ပြော့ပြနေသည့်ကိုလေးပုံစံကတကယ်ဂယုဏတတ်နေပုံလေနော်သိမ့်ရင်မှာခံစားရတော့ညာဇနီးတဲ့အပေါ်ညာတာတတ်သည့်ကိုလေးဤစိတ်လေးကိုမျက်နှိုးဖြစ်အောင်မျက်နှိုးလိုက်မိသေးသည်သူ့အတွက်ကြောင့်မင်းကိုလေးနော်သိမ့်စီလာနေရသည့်အကြောင်းရင်းတို့ကလုံလောက်သည်ဟုဆိုရမည်နော်သိမ့်အတွက်ကမူချစ်ချင်းမြတ်တာကိုလွဲမှားစွာတွေ့မိခဲ့ရသည်အတိတ်အရေးမှကံကြမ္မာအကြောင်းများမစင်စားကျင်တော့ကိုလေးကိုချစ်မိသွားသည်ကိုလေးသူ့ဇနီးကိုချစ်သည့်အချစ်မျိုးနှင့်ပင်နော်သိမ့်သည်လည်းကိုလေးကိုချစ်ပါသည်ကိုလေးနားတွင်ဘလို့ပုံစံမျိုးနှင့်နေရနေရသူစိတ်ချမ်းသာပျော်ရွှင်နေလျင်နော်သိမ့်ဘဝပြည့်ပြည့်စုံပါပြီမင်းမင်းကနော်သိမ့်ကိုချစ်သည်ဆိုတာကိုလည်းပြန်စမ်းစစ်ကြည့်နေမိသည်သူတကယ်သာချစ်မြတ်နိုးသည်ဆိုပါလျင်ယခုလိုစင်စင်ပြက်ပြက်အဆက်အသွယ်မလုပ်ဘဲပြစ်ထားရမှာမဟုတ်ဟုတွေးမိလာသည်အမများကိုမလွန်ဆန်နိုင်သည်ဆိုစီအောင်တော့တိတ်တဆိတ်ဆက်သွယ်လာလို့ရသည်အဖြစ်အပျက်တို့ကိုဖြစ်တိုင်းမှန်ရာဖွင့်ပြောထားပြီးမှလက်ထပ်ခဲ့ခြင်းဖြစ်သည့်ဖြင့်ယခုမှခွင့်မလွတ်နိုင်ဖြစ်ရခြင်းကတော့မဟုတ်တန်ရာသို့တော်လဲအထူးဒေသမှဆီယမစကားတို့ကမိတို့မိပုံပုံဖော်ပြောခဲ့သည်ကိုမကြားရတော့လဲတက်တက်ညာညာမဟုတ်မှာတော့တေချာလာသည်မင်းမင်းအပေါ်တွင်ကိုတိုင်ကခင်မုန်းတယောက်အဖြစ်သာတန်ရုံးစဉ်ရှိသည်မို့ခြံထားခံခဲ့ရခြင်းအပေါ်နစ်နစ်နဲနဲမခံစားရကိုလေးကိုတော့အတိတ်အရေးတို့ကိုဖွင့်မပြောမီကိုလေးကိုသိချစ်သည်မချစ်တင်သည်လူတယောက်မှန်တိတိနှင့်ပင်ချစ်မိနေသည်ကိုလေးနာနေခွင့်လေးရနိုင်သလောက်ရကျင်သည်အသုံးတော်ခံဖြစ်လင်လေဖြစ်စီတော့ကျေနပ်မိသည်ကိုလေးကတော့သူ့လုပ်သည်မသူ့ဇနီးကိုဖွင့်ပြောတတ်သူ
너때문에미미노아장고로고래디싸그래가띠타비핏디ပြပြတာတာဖြစ်မနေသည့်လင်းကမ်းမရခန်အကြောင်းကိုကိုလေးဤဇနီးတည်သောအခါမောင်ကိုနေတိုင်းငရဲကြီးနေမှာတော့စိုးတယ်ကွယ်လွတ်လွတ်လပ်လပ်ဖြစ်သူကိုပတ်သက်ပါလားဟုအကြံပေးကြောင်းကိုလေးကပြန်ပြောသည်သူ့ဇနီးကသူ့အပေါ်အဲ့ဒီလောက်ထိတွေးပေးပြီးချစ်ကြောင်းဂုဏ်ယူပြီးပြောလေရှိသည်နောက်တစ်ချက်မှာဥပဒေအကြောင်းအရကိုလေးထိခိုက်မိကိုလည်းစိုးနေပုံရပါသည်။တနည်းတည်းကတောကတပွဲမကြာခဏပြောလာသည့်အခါကိုလေးကအေးတယူစဉ်းစားလာပုံရသည်။ချစ်ချင်းမြတ်တာမပါသည့်ကိုလေးအတွက်တော့ဒီလိုကိစ္စကိုအလွယ်တကူပြောင်းလိုက်ဖို့မခက်ခဲ။ကိုလေးနှင့်ပတ်သက်ခြင်းတို့တွင်ငွေကြေးထောက်ပံ့ခံရမှုသည်အနည်းငယ်ပါဝင်တော်လဲ။ချစ်ချင်းမြတ်တာကိုပုံမှန်မောကြောင်နော်သိမ့်တာအတိဆုံးဖြစ်ပါသည်တညမှာတော့တောင်သူကုန်းရက်ွက်ထဲတွင်တက်ငယ်မရေမှုတစ်ခုဖြစ်ပွားခဲ့သည်၁၂နှစ်အရွယ်မိန်းကလေးကိုပထွေးဘက်မှ28နှစ်အရွယ်တူတော်သူကစော်ကားခြင်းဖြစ်သည်အမေနှင့်ပထွေးလို့သူကနေချင်းပြန်ခရီးတစ်ခုကိုသွားနေကြပြီးမိုးအတော်ချုံမှပြန်ရောက်ကြသည်တူတော်မောင်နှင့်သမီးမင်းကလေးကိုစိတ်ချလက်ချထားခဲ့သည့်အမေကိုအပြစ်တင်ပြောဆိုနေကြသည်ဒီကိစ္စကိုကိုလေးနှင့်စကားဆက်ဆက်ရင်းပြောဖြစ်ကြသည်မရိမှုဖြစ်ပွားတာအများစုကမိမတွေညံ့ရင်ညံ့ဒါမှမဟုတ်အနေအထိုင်မတက်ကြလို့ဖြစ်တာကွဟင်အခုဖြစ်တဲ့၁၂နှစ်အရွယ်မင်းကလေးကဘာရီအနေအထိုင်မတက်လို့လဲ तू မဟုတ်လဲ तू အမေပေါ့ကွာကိုသမီးဆက်ကြောတက်လေးကိုတသိန်းယောက်ျားလေးနဲ့ထားခဲ့စရာလားတလောက်လေးတော့မတွေ့တတ်တာကိုကညက်လို့လေမိန်းကလေးများမတရားအစော်ကားခံရမှုများနှင့်ပတ်သက်ပြီးကိုလေးဤသဘောထားကိုတိထက်ပိုသိကျင်လာမိသည်ဒါဆိုဟိုတလောကဖြစ်ခဲ့တဲ့အမှုကြတော့ရောပကတဲ့အိတ်နေတဲ့ဆောင်းလာသမီးလေးကိုမျက်နှာချင်းဆိုင်အိမ်နေချင်းအသက်60ကျော်အဖိုးကြီးကပကတ်လာလွှဲပေးရင်လက်ညှိုးထိုးထည့်လိုက်လို့သွေးထွက်လွန်ပြီးဆေးရုံရောက်သွားတာမျိုးကြတော့ရောဘသူကညံ့ပြီးဘသူကအနေထိုင်မတက်တာလဲဒါလဲသူ့အမေပေါ့ကိုလေးဤအဖေကမပြောင်းလဲအပြစ်ကျူးလွန်သူယောက်ျားတွေမှာရောနော်သိန်းကမိကွန်းဆက်မေးလိုက်မိသည်ယောက်ျားဆိုတာကတော့အခွင့်သာရင်ကျူးလွန်မိကြမှာပဲလေမင်းကလေးဆိုတာကို့ဘာသာထိမ့်သိမ့်တက်မှကျူတင်ကာကွယ်တက်မှတော့ကကြတာကို့ဘာသာကျူတင်ကာကွယ်လို့မရတဲ့အခြေအနေတွေလည်းရှိနေနေတာပဲကိုလေးပြောသလိုဆိုအမျိုးသမီးတွေအတွက်ဘယ်နေရာမှာမှလုံခြုံတဲ့ဥပဒေရှိမနေတော့ဘူးပေါ့ဥပဒေကတော့ရှိတယ်လေကွာအဲ့ဒီရှိတဲ့ဥပဒေကအစော်ကားခံရပြီးမှတိုင်တန်းလို့ရတဲ့ဥပဒေလေပြီးတော့တိုင်တန်းတိုင်းလဲထိရောက်တဲ့အရေးယူမှုတွေလုံးမပေးနိုင်ကြပါဘူးအချို့ကြတော့လဲသူတို့ကိုယ်တိုင်သဘောတူကျူးလွန်ပြီးကမှအစော်ကားခံရတယ်ဆိုတဲ့ခေါင်းစဉ်နဲ့တိုင်တန်းမျိုးလဲရှိနေကြတာကိုကိုလေးကလဲအလျှော့မပေးစွတ်တိုးပြောသည်သဘောတူကျူးလွန်ပြီးတဲ့နောက်မှာတောင်းယူမှုဆိုတာသာရှိနေရင်ဘသူကမှကိုယ့်ယောက်ျားကိုမရိမှုနဲ့မတိုင်ကြပါဘူးကိုလေးရဲ့လိုပဲဖြစ်ဖြစ်စော်ကားလို့ရနိုင်တဲ့အနေထားမို့သာယောက်ျားတွေကစော်ကားရကြတာပါကွာကိုလေးဤနှုတ်ပြမထွက်လာသည်စကားတို့မှဟုတ်ပါလေစားဟုနော်သိမ့်အလန့်တကြားကြည့်လိုက်မိသည်တကူလုံးတိမ်ငယ်ချင်းတို့ဖုံနှမ်းသွားတော့သည်အထူးဒေသတွင်လူကိုယ်တိုင်စော်ကားခံရသည့်ထက်ပင်ရှံ့ယွန့်တိမ်ငယ်ချင်းတို့ကပိုနေတော့သည်နော်သိမ့်သည်တွန်ခါဤစပင်များကိုအချောက်ခံဆက်ဖြင့်အပီးသက်မှုပြီးဟဲကုတ်လင်းပေးလိုက်ရင်သူ့ဇက်လန်းကိုနှိကုံးတတ်သည်ညီမရဲ့ဆိုစရာစကားတို့ရှိမနေသဖြင့်တွန်ခါသည်နော်သိမ့်အားလှဲ့ဖက်ထားလိုက်မိသည်မမသိမ့်ပြောတိုင်းထူတော့လိုက်ငိုရတာပဲ
두두가체제들어나리된똥카아아뜬싸우인예이떠니디똥카디체라우세세미니아도뺑타인라이디너땡가똥카아드웨커피펴라비디아미네니마리가여행니마리가아인송도와라သူဆုံးပြီးတော့နော်သိန်းတို့သားမိအမေဇာတိဖြစ်တဲ့ဒီကိုပြောင်းလာကြတာပဲဒီရောက်ပြီး6လလောက်ကြတော့အမေဆုံးနေတုံးခသည်ကိုကြီးနှင့်ပတ်သက်ပြီးခံစားနေရသည်မနော်သိန်းဤဇလန်းကိုကြားသိလိုက်ရသည့်အခါဘယ်အဖြစ်ကပိုဆိုးသည်လဲဟုချိန်ထိုးကြည့်ရတော့မလို့ပင်အမျိုးသမီးတွေအတွက်ကာကွယ်ဆောင်ရှောက်မှုရဖို့တွေလိန်အကျန်းပတ်မှုပပြဖို့တွေလိန်အမျက်ထုတ်မခံရဖို့တွေဒန်းတူညီများရရှိမှုတွေအတွက်အခုဆိုရင်တင့်ကထဲထဲဝင်ဝင်ပါဝင်ဆောင်ရွက်နေနိုင်ပြီပဲတောင်းဆိုနေနိုင်ပြီပဲနော်တင့်အတက်စီမီထင်သည့်စကားကိုသုံးခါကရွေးပြီးပြောကြည့်လိုက်သည်တောင်းဆိုနေရတဲ့ဆိုကလေးကလွဲနေတာလေအမရဲ့နော်သိန်းတို့ရဲ့အခွင့်အရေးကိုဘသူတွေကယူထားလို့တောင်းဆိုနေရတာလဲအစကတည်းကနော်သိန်းတို့မှာရှိနေရမယ့်အရာမဟုတ်ဘူးလား1908ခုနှစ်ယူရောင်မြို့အထက်ကျုပ်ဆက်ရုံကစလိုက်တဲ့အမျိုးသမီးတွေဒန်းတူအခွင့်အရေးရရှိရေးအမျိုးသမီးအကြမ်းဖက်မှုပပျောက်ရေးလှုပ်ရှားမှုကအခုချိန်ထိ International Women Day ဆိုပြီးအထင်အမှတ်နဲ့ကျင်းပနေကြတယ်ဒီနေ့မှာပဲအမျိုးသမီးတို့အတွက်အခွင့်အရေးတွေတောင်းဆိုနေရသေးပဲလေ။အင်းဒါလည်းဟုတ်တာပဲ။နော်သိန်းတို့နိုင်ငံမှာလည်းအမျိုးသမီးအခွင့်အရေးလှုပ်ရှားမှုနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအများကြီးရှိလာတယ်။ရန်ကုန်ထိသွားပြီးတွေ့ဆုံပွဲတွေဆွေးနွေးပွဲတက်ဖြစ်တယ်။အချို့တက်ကြွလှုပ်ရှားနေကြတဲ့အမျိုးသမီးတွေကိုယ်တိုင်ကလွဲနေကြတာရှိတယ်။ဖျားပေါ်အမျိုးသမီးတွေတက်ခွင့်မပေးတာကိုတောင်းဆိုရမယ်လို့ဆွေးနွေးကြတယ်။တက်ခွင့်မရမတက်ဘူးပေါ်ဘာဖြစ်လဲတက်ခွင့်ရတော့ရောဘာဖြစ်တော့မှမလို့လဲတောင်းဆိုရမယ့်အရာမဟုတ်ဘူးလို့ထင်တာပဲအမျိုးသမီးတွေယာဒူးကြီးကြီးမှာနေရအပေးမခံရဘူးလို့ဆိုကြပြန်တယ်။နော်သိအမြင်တော့အခုနောက်ပိုင်းမှာအရေးအချင်းရှိတဲ့အမျိုးသမီးတွေနေရရလာကြတာတွေ့ပါတယ်တို့တော်တဲ့မှာလဲအမျိုးသမီးအများကြီးကိုတွေ့လာရပြီလေနိုင်ငံတော်အတိုင်းအမြင်ခံပုံကောအမျိုးသမီးလေဒီတစ်ချက်နဲ့တင်နေရအပေးမခံရဘူးဆိုတာမဟုတ်တော့ဘူးနော်တဲ့အထင်တော့အရေးအချင်းရှိတဲ့အမျိုးသမီးအချင်းချင်းကသာနေရပေးရမှာစိုးနေကြတာလက်တွဲခေါ်ရမှာတောက်နေကြတာလားလို့တကယ်လှုပ်ရှားတောင်းဆိုရမှာကအမျိုးသမီးများအတွက်အကာအကွယ်ဥပဒေပြုရေးပဲအကြံဖက်ခံရပြီးမှအရေးယူတာထက်အကြံဖက်ခံရမှုနည်းအောင်ပပြအောင်ကာကွယ်ဆောက်ရှောက်ပေးရမှာပြောရရင်တော့အများကြီးပေါ့အမရဲ့ငါအမခေါင်းပေါက်ကိုက်သွားပြီလားဟင်နော်သိန်းကပေါ်ပါသွားဟန်ဖြင့်ရှိလေသည်သုံးခါကတော့နော်သိန်းပြောသည်မယားနားထောင်ပြီးအတွေးဆက်နေမိသည်ဒီကဘာပေါ်မှာအမျိုးသမီးဘယ်နှစ်ယောက်ကနော်သိန်းလို့ဘယ်နှစ်ယောက်ကမမလို့ဘယ်နှစ်ယောက်ကကိုကြည့်လို့ရှိနေကြမှာပါလဲဒီတစ်ခေါက်တော့ဦးနောင်သည်ဖုံးမဆက်ပဲဘိုက်ပါမှစာများတာပို့သည်နောက်ခံရှုကင်းနှင့်ရိုက်ထားသည်ဓာတ်ပုံအချို့လည်းပို့ပေးသည်ဒီနေရာတွေကိုလေးနဲ့အတူလာခြင်းပါသေးတယ်သုံးခါလုပ်ငန်းခွင်တဲ့ရောက်နေချိန်နဲ့ဥနောင်စားပို့သည့်အချိန်တို့မတူညီပဲရှိနေတတ်သည်။လိုင်းမော်တွင်တိုက်ရိုက်တွေ့သည်ကနေပြီးအပြန်အလှန်စားပို့ထားကြသည်ကသာများလာသည်။ဒီတစ်ခေါက်ကစားပြီးလေးနဲ့ခွဲခဲ့ရတိုင်းဥနောင်ဒိုင်ယာရီရေးနေပြီ။လေးနဲ့အတူနေခွင့်ရတဲ့အချိန်ကြရင်ပြမယ်နော်။သုံးခါကတော့ဥနောင်သွားကလေးကအီးမေးလ်များနဲ့နှပန်းလုံးနေရသည်။တကြံရုံးပေးရမတိုင်မီလုပ်ငန်းပြီးစီးမှုအခြေအနေများကိုရုံးချုပ်သို့တင်ပြရမည်။ဒ
တကယ်တော့ဦးနောင်ဘဝကအချစ်တွေတန်ရောစင်တွေကင်းရင်အကောင်းဆုံးပေါ့ကွာဆုံးဖြတ်ချက်တွေပြတ်သားနိုင်တာပေါ့ဒါပေမဲ့လေးကိုတွေ့လိုက်ရတဲ့အခါကိုယ်ခံယူချက်ကိုယ်သဘောထားအချို့ပြန့်ကုန်တယ်လေးလေဦးနောင်ကိုလွမ်းနေပါတယ်မြ мян ပြန်လာခဲ့တော့တကြံတွင်ရုံပေးရက်သုံးခမြစ်သားတို့ပြန်လာခြင်းသည်ဦးနောင်သည်သုံးခအနာတို့ပြန်ရောက်မလာခဲ့နှစ်ဆန်းတရက်နေ့တွင်သမရကြီး၏လူငင်းချမ်းသာခွင့်ဖြင့်ဖေကြီးလွတ်လာခဲ့လေပြီသုံးခသည်မူလပြန်ရန်စီစဉ်ထားသည့်နှစ်ဆန်းနှစ်ရက်နေ့ကိုရက်ရွှေ့လိုက်လေသည်ဖေကြီးလွတ်လာသည်ကိုသိကြသည့်စကားဝိုင်းမှမိတ်ဆွေဟောင်းများကလာတွေ့ကြသည်ဖေကြီးသည်အရင်လိုစကားအများကြီးမပြောတော့ဖေကြီးနားတွင်သုံးလေးရက်နေပြီးမှပြန်လာခဲ့လိုက်သည်ဦးနောင်သည်သုံးခါထက်အရင်ပြန်ရောက်နှင့်နေသည်ဦးနောင်နည်းနည်းပိန်ပြီးအသားတွေညှိုးသွားတယ်လေးကပူလှလာတယ်ဖေကြီးလွတ်လာသည့်အကြောင်းပြောပြတော့ဦးနောင်လည်းဝမ်းသာနေသည်အသက်တွေကြီးလာပြီ။အေးအေးဆေးဆေးနေခိုင်းတော့ဟုဆိုသည်။ဒီတစ်ခေါက်တွင်ဦးနောင်ကစကားအများကြီးပြောသည်။ရှေ့ဆက်ရမည်ဘဝလမ်းများအကြောင်းလဲပါသည်။ဦးနောင်လေးနေပဲအတူရှိနေခြင်းမိပြီလေရဲ့။ဦးနောင်အနားမှာနေပေးပါနော်။ဦးနောင်အခုလိုတွေဘယ်အချိန်ထိသွားနေရအောင်မလဲ။လေးပြောချင်တာဦးနောင်သိပါတယ်အခုလိုတွေခဏခဏမသွားရတော့အောင်ဦးနောင်စီစဉ်နေပါပြီအပိမသွားတော့လို့မရဘူးလားဟင်ဦးနောင်ပြောပြီးပြီလေကိုနောက်ကအဖွဲ့သားတွေအများကြီးရဲ့တာဝန်ကိုအရေးချင်းရှိပြီးစိတ်ချရတဲ့သူတွေစီတစ်ပြေးပြေးချင်းလွှဲပေးရအောင်မယ်တာဝန်တစ်ခုယူထားပြီးရင်ဒီအတိုင်းထားခဲ့ခွင့်မရှိဘူးအခုရောဦးနောင်ဘာကိုယုံကြည်ပြီးလုပ်နေတာလဲ။ယုံကြည်တာမယုံကြည်တာထက်ရှောက်ခဲ့ရလမ်းအတိုင်းဆက်သွားနေရတာလေ။ဒါဆိုဦးနောင်ရဲ့မျိုးဆက်ကိုရောဒီလမ်းအတိုင်းပဲဆက်လျှောက်ခိုင်းပါလား။ဒါကတော့သူ့ရွေးချယ်မှုဖြစ်သွားပြီလေ။ဦးနောင်ပြောတော့တချို့လူတွေရဲ့ရွေးစရာကငွေရပါပါလာပြီးသားဆို။လေးစိုးရိမ်နေတာတွေဦးနောင်သိပါတယ်။ဦးနောင်အတက်နိုင်ဆုံးစူးစမ်းနေပါတယ်။တေးကြတာတစ်ခုကတော့လေးကိုဘယ်တော့မှပူပန်တော့ကရောက်ရမယ့်နေရာမှာခေါ်မထားပါဘူး။စိုးတထိတ်ထိတ်နဲ့နေရတဲ့ဘဝမဖြစ်စေရပါဘူး။လုံခြုံဘေးကင်းပြီးအများနည်းတူပျော်ရွှင်ရမယ့်ဝန်းကျင်တစ်ခုမှာလေးနဲ့ကိုမျိုးဆက်တွေကိုထားမှာပါ။ဦးနောင်ကိုယုံကြည်ပေးပါ။အချိန်နည်းနည်းပေးပါနော်။ပြီးတော့ဂတိပေးပါလေးရဲ့။ဘာကိုဂရိပေးရမှာလဲ။ဦးနောင်အနားမှာလာနေပါမယ်လို့။ဦးနောင်အနားမှာစိတ်လွန်ကျွန်စွာနေချင်ပါတယ်။ဦးနောင်ကိုလေးချစ်တာကို။သုံးခရင်ထဲမှာအမှန်စကားတို့ဖြစ်ပါသည်။အေဖို့သည်ပြင်ဆင်ပြီးသားအထုပ်အပိုးများကိုအခန်းအပြင်သို့ထုတ်နေသည်။သုံးခကအခန်းတွင်တန့်ရှင်းရေးလို့ရင်ခြံနာခဲ့မည်သပွဲခုံများကိုနော်သိမ့်တို့အခန်းဘက်သို့ပြေးခဲ့ရန်ပြင်သည်။သုံးခပါလာသည့်ဒဂိုကြီးအသုံးဆောင်များမှအပါဒီရောက်မှဝယ်ယူထားသည့်ပစ္စည်းများအားအဖိုးကိုပြေးခဲ့လိုက်သည်။ဖအန်သည်ရုံးကားကားနှင့်ပြန်မြည်မှုကားပေါ်သို့အကုန်တင်ကြသည်။ဖအန်ကနေမှရန်ကုန်ကိုမနက်ကားဖြင့်ပြန်မြည်ရာဒီဥဒုလည်းတိတ်မအေးတော့ပြီမို့ကြော်စွာပေးထားသည့်အပေါ်ထက်ကလေးကိုထုတ်ထားလိုက်သည်လက်ဆောင်ရပြီးကလေးကတခါမှမဝတ်ဖူးသည်ကြော်စွာကအရင်ရန်ကုန်ကိုပြန်ဝင်နေပြီနောက်တလားလောက်ဆိုရင်သုံးခါတို့တစ်နှစ်စာချုပ်ပြေတော့မည်အချိန်တွေသည်မြန်လွန်းလှလေစွာလအတန်ကြာနေခဲ့ဖူးသည့်ဒီနေရာနှင့်နော်သိမ့်တို့ကိုတန်ရောစင်ဖြစ်ရသည်
အလုတ်စီမံကိန်းအရာသုံးခတာဝန်ပြီးသလောက်ဖြစ်ပြီ။အဆောက်အအုံများလွှတ်ပြောင်းပေးအပ်ရမည့်အချိန်မှသာလာဖို့လိုတော့မည်။ဒါသည်ပင် project ထဲမှအဖွဲ့ဝင်တယောက်ယောက်လာလျင်ရပြီ။သုံးခရန်ကုန်ပြန်သည့်ရက်တွင်ဥနောင်မရှိ။ဖုံးဖြင့်သာနှုတ်ဆက်စကားဆိုခဲ့သည်။လေဦးနောင်ပြောခဲ့တာတွေမမေ့ပါနဲ့နော်။လေးနဲ့အတူနေချင်းလုံးလို့ဦးနောင်အခုစူးစမ်းနေပါတယ်။လေးလည်းဦးနောင်နဲ့အတူနေချင်းပါတယ်။နားဆင်အားပေးခဲ့ကြတာအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။ကျမတို့အပိုင်း18မှာပြန်လည်ဆုံတွေ့ကြမယ်နော်။